မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးတို့ဒီပတ်တွင်းနိုင်ငံတကာသတင်းများကဏ္ဍကိုတင်ဆက်ပေးပါတော့မိတ်ဆွေ။ဒီပတ်တွင်းနိုင်ငံတကာသတင်းများကဏ္ဍမှာဆိုရင်ကမ္ဘာအီအာအကြီးဆုံးလက်နက်မြောက်ကိုရီးယားထုတ်포ပြသရဲဆိုတဲ့သတင်း။အင်ဒိုနီးရှားဆူလာဝေစီကျွန်းမှာငလျင်လှုပ်ခတ်ပြီးအနည်းဆုံး34ဦးသေဆုံးပြီးလူ600ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်း။ အဂတိလိုက်စားမှုနဲ့ထောင်နဲ့အနည်းနဲ့ဆယ်ကြခံရတဲ့တမရဟောင်းပတ်ကြောင့်ဟိအယူခံကိုတောင်ကိုရီးယားတရားရုံးပေးချရဲဆိုရတဲ့တဲ့အဆရှိရဲ့တည်နည်းကိုတင်ဆက်ပေးပါရမင်း ပြုံယမ်းမှာပြုတ်လုတဲ့စည်ရည်ฉีดက်ပွဲမှာမြောက်ကိုရီးယားကကမ္ဘာအင်အားအကြီးဆုံ न न းလက်နက်လိုခေါ်တဲ့ရေငုတ်သင်းမို့ပြပဲ့ထင်းတုံးကြီးကိုထုတ်ဖော်ပြသလိုက်ပါရတယ်။အမေရိကန်မှာရွေးကောက်ခံတမန်တော်ဂျိုးဘိုက်ဒန်စံတစ္ဆာဂျိန်းဆူပွဲမတိုင်ခင်မြောက်ကိုရီးယားဘက်ကအခုလိုလက်နက်ကိုထုတ်ဖော်ပြသခဲ့တာပေါ့။ တတပရီးနေညာကမြောက်ကိုရီးယားအလွတ်တမားပါတီအထမအကြိမ်ကွန်ဂရက်အစည်းအဝေးပွဲအဖြစ်ကင်အီဆောယင်ပြင်းမှာစီရေးပြပွဲပြုလုပ်ခဲ့တာဖြစ်တယ်လို့မြောက်ကိုရီးယားဗဟိုသတင်းအေဂျင်စီကဖော်ပြသွားပါရတယ်။အဆိုပါညီလာခံအတွင်းမြောက်ကိုရီးယားကောင်းဆောင်ကင်းဂျုံအန်းကအမေရိကန်ကိုအ திக ရန်သူအဖြစ်နဲ့ခေါ်ခဲ့ပြီးစစ်တပ်နဲ့နျူကလ িয়ার စွမ်းရည်တွေတိုးမြှင့်သွားမယ်လို့ပြောပါတယ် Italian တက်သားတွေတင့်ကားတွေနဲ့ပြင်ပအနယ်ကဂျိုတင်ကာကိုရေးနီလနဲ့အမြင့်ဖြတ်ချိန်မုံးနိုင်တဲ့ဒုံးကျည်တွေတက်ဆင်ထားတဲ့လက်နက်တွေကိုစရိတ်ပြပွဲကိုမြောက်ကိုရီးယားကောင်းဆောင်ကြည့်ရှုခဲ့ကြအောင် KNA တတင်းကဆိုပါတယ်စရိတ်ပြပွဲမှာမီရှူးမီမဲတွေနဲ့ဂျက်တိုက်လေရင်အလောက်စင်းပြတ်မှုတွေလဲပုံဝင်ခဲ့တယ်လို့သိရပါတယ် သောပေါ်ပြတာခဲ့တဲ့လက်နက် widetilde တွေထဲမှာပက်ကန်ဆောင်ဖိုက်လို့အမည်တက်ထားတဲ့ SLBM လက်နက်တခုပါဝင်သော KCNA ဖော်ပြချက်အယတိရပါရယ်။ကမ္ဘာအင်အားအကြီးဆုံးလက်နက်ဖြစ်တဲ့ရှင်ငုတ်တမော့ပြည့်ပဲ့ထိုင်းဒုံးကျည်လက်နက်တွေဟာရှင်ပြင်းအတွင်ဒဇင်းမိဒဇင်းဝင်းရောက်လာပြီးတော့မြောက်ကိုရီးယားတပ်ဖွဲ့တွေရဲ့အင်အားကိုပြသခဲ့တယ်လို့ KCNA ကရေးသားခဲ့ပါရယ်။ စေရည်ပြွယ်အတွင်းတာတူပြစ်ဒုံးကြီးစ်လက်နက်တမျိုးကိုလည်းတွေ့ရတယ်လို့မြောက်ကိုရီးယားလှစ်လာတုံးတက်တဲ့သူတွေကဆိုပါတယ်။တောက်ချာနေအစောပိုင်းကအင်ဒိုနီးရှားဆူလာဝေစီမှာလောက်ခတ်ခဲ့တဲ့ငလျင်ကြောင့်အနည်းဆုံးလူ34ဦးသေဆုံးပြီး600ကျော်ဒဏ်ရာရရှိကြောင်းသိရပါတယ်။ ပြန်အောင်ထောက်တက်မှနှစ်အဆင်ရှိငလျင်ဒဏ်ကြောင့်ဆူနာမီလှိုင်းဆုတ်ယိမ့်မှုတွေဖြစ်ပေါ်ခဲ့ပါရဒေတာစံတော်ချင်းမြတဲ့ကောင်တနအိခွဲမတိုင်းခင်မာဂျီနီမျိုးအရှိအမြော့ဖက်သုံးပိုင်းအကွာကိုပိုဟိုပြူပြီးလှုပ်ခတ်ခဲ့ကြောင်တည်ရပါတယ်အဆိုကငလင်ဟာမြေအောက်၃၀ကီလိုမီတာအနက်ကလှုပ်ခတ်ခဲ့တာကြောင့်ဒေတာကန်ထောက်ပေါင်းများစွာတို့နေအိမ်တွေဆွန့်ခွာကာကုန်းမြင့်ပိုင်းကိုကြောက်လန့်တကြားထွက်ပြေးခဲ့ကြရပါတယ် မာတီနီမျိုးရဲ့အနီးအပါကမာမိုချူခရိုင်အတွင်းလူဆယ်ဦးသေဆုံးကြောင်းအနောက်ဆူလာဝေစီပြည်နယ်အစိုးရပြောရေးဆိုခွင့်ရှိသူစဖာယူတင်ဆနူစီကပြောပါရယ်။ရှားပွေရေးနဲ့ကဲစေးလုပ်ငန်းတွေဆောင်ရွက်နေပြီးတော့ဒီကိ ད་ သေဆုံးသူစင်ရင်များလာမယ်လို့လည်းတည်ရပါရယ်။အင်ဒိုနီးရှားဘေးအနီးရဲ့ရှော်ပါရဲ့အဖွဲထုတ်ပြန်ချက်အရမာတီနီမှာလူပေါင်း639ဦးဒဏ်ရာရရှိကြောင်းတည်ရပါရယ်။ ငလျင်ကြောင့်ဆူနာမီတဒိပေးချက်မထုတ်ပြန်ခဲ့ရပေမယ့်ပြင်းထန်တဲ့ငှက်ဆက်တွဲငလျင်တွေဖြစ်ပေါ်နိုင်ပြီးငလျင်နှုတ်ဆက်တွဲကြောင့်ဆူနာမီဖြစ်လာနိုင်တယ်လို့အင်ဒိုနီးရှားမိုလီဝတာအပွဲ BMKG အကြီးအကဲကသတင်းစာရှင်းလင်းပွဲမှာပြောပါရတယ် ပိကရေရရကအစိုးပါဒေတာအနီငလင်သေးအနေဆုံး26ခုလှောက်ခတ်ခဲ့ပြီးတော့ဒသာပဒိနစ်မွန်လွယ်ပိုင်းကပြင်းအားငါးတက်မှအခုအဆင်ရှိတဲ့ငလင်လှောက်ခတ်ခဲ့ဘူးတယ်လို့လည်းသိရပါတယ်။ကနအူးရရှိထားတဲ့တည်အချက်လက်တွေအရမကာစာမြို့လိုဒေတာအချက်အချာနေရာတွေမှာငလင်ကြောင့်မြေပြိုမှု၃ခုဖြစ်ပွားခဲ့ကြောင်းသိရပါတယ်။နေအိမ်60ကျော်နဲ့ဟိုတယ်နှလုံးနဲ့ပြည်နယ်အုတ်ချုပ်ရေးမှုရှင်လဲပြက်စီးခဲ့ရပြီးဒေတာတဝိုက်ရက်ဆက်မိတွေလည်းပြတ်တောက်နေတယ်လို့ သိရပါတယ်လက်ရှိမှာတော့ညလျင်ဘေးသင့်ဒေသတွေကိုဆက်တွယ်ရေးနေတရားတွေပြင်ဆင်မှုအာဏာပိုင်တွေကအပြင်းထန်စ조사နေပြီးတော့ယာယီတဲတွေအစာအတော့နဲ့စေဝါအထောက်ပံ့တွေအရန်လိုအပ်နေကြောင်းအနောက်ဆူလာဝေစီပြည်နယ်အစိုးရအဖွဲ့ကပြောပါတယ်အကြတိလိုက်စားမှုဆွဲချက်နဲ့ထောင်နှစ်အနည်းငယ်ဆချခံရတဲ့တောင်ကိုရီးယားတမ္မရဟောင်းပတ်ကြောင့်ဟေးအယူကံကိုတောင်ကိုရီးယားထိတ်တန့်တရားရုံးကပယ်ချလိုက်ပြီးစီရင်ချက်အတိုင်းချခံစီရဲလို့သိရပါတယ်ပထမဆုံး ဒီလွန်ခဲ့တဲ့ချမ်းသာကွေအခွင့်အရေးရရှိခဲ့ပြီးတဲ့နောက်တရားဝင်အယူခံဝင်မှုကိုတရားရုံးကပယ်ချလိုက်တာပါ2019ခုနှစ်ကတောင်ကိုရီးယားဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားရုံးကတမရပတ်ဆောင်ရေးကိုငွေကြေးအရှုပ်တော်ပုံတွေနဲ့တရားဆွဲခဲ့ပြီးနောက်ရှာရုကဖယ်ရှားခဲ့တာပါသူနဲ့အတူလုံခြုံရေးကြီးနှစ်ဦးလဲအေးအေးယူခံခဲ့ရပြီးဖြုတ်ချခံခဲ့ရတဲ့ပထမဆုံးဒီမိုကရေစီနှီးကြရွေးကောက်ခံကောင်းဆောင်တူဖြစ်ခဲ့ပါတယ်စစ်တပ်အာဏာရှင် တို့ရဲ့တမိဖြစ်တဲ့ပတ်ဟာ2013ခုနှစ်ကတောင်ကိုရီးယားပထမဆုံးအမျိုးသမီးသမရဖြစ်ခဲ့ပါတယ်။နောက်ပိုင်း၎င်းမိသားစုနဲ့ပိုက်ဆိုင်တဲ့ Foundation ကိုဂျပန်ငွေထောက်ပံ့ဖို့ကုမ္ပဏီကြီးတွေအထက်ကဘီလျံနဲ့ချီတဲ့ငွေတွေရယူခဲ့ပြီး၎င်းနဲ့အရင်းအနှီးဆုံးမိတ်ဆွေနဲ့ပူးပေါင်းဂျန်စီမှုနဲ့အပြည့်ရှိကြောင်တွေ့ရပြီးတဲ့နောက်ရှာရုကဖြုတ်ချခံခဲ့ရပါတယ်။ဒီအမှုကိုပြီးခဲ့တဲ့နှစ်ဇူလိုင်လကပြည်လယ်စစ်စေးမှုအပအဝင်တရားရုံးအတီးတီးမှဇာနာစစ်စေးခဲ့ပြီး now တရားယုံချုပ်ကထောင်နဲ့အနည်း၂၀နဲ့18ဘီလီယံဒေါ်လာ16.38တန်းတန်းွေချမှတ်ခဲ့တာပါ2019ခုနှစ် match 38ကစပြီးထောင်နဲ့ကြခန့်နေရတဲ့အသက်68နှစ်အရွယ်ပတ်ချောင်းကြီးကအマーကျွလို့ခြင်းမရှိတော့ညင်းဆူထားပြီးအယူခံတရားခဲ့ခြင်းမရှိဘူးလို့သိရပါတယ်